အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာတော့ Photoshop ကိုအခုမှစတင်လေ့လာနေတဲ့အခုမှစတင်အသုံးပြုနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကျွန်တော်ရဲ့ညီကိုမောင်နှမတွေအတွက်ကို Photoshop နဲ့ banner design ဆွဲတဲ့နည်းလမ်းလေးကိုကျွန်တော်မျှဝေချင်ပါတယ်။ Okay အဲ့တော့ဒါဒီဗီဒီယိုလေးမှာတော့ Photoshop နဲ့ banner design ဆွဲတဲ့နည်းလမ်းလေးကိုကျွန်တော်မျှဝေချင်ပါတယ်။ဒါကတော့ဒီ Photoshop ကိုအခုမှစတင်အသုံးပြုနေတဲ့အခုမှစတင်လေ့လာနေတဲ့ကျွန်တော်ရဲ့ဒါညီကိုမောင်နှမတွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ်။ Okay ဒီမှာဆိုရင်တော့ဒါကျွန်တော်ဆွဲထားတဲ့ဒါ banner design လေးဖြစ်ပါတယ်နော်။ Okay ဒီ design လေးကိုကျွန်တော်ဆွဲမှာဖြစ်ပါတယ်။ဒါပုံမှန်အသုံးပြုနေတဲ့ကျွန်တော်ရဲ့ဒါမိတ်ဆွေတွေကတော့သိပြီးသားဖြစ်ပါလိမ့်မယ်နော်။ဒါအခုမှစတင်အသုံးပြုနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုကျွန်တော်မျှဝေခြင်းဖြစ်ပါတယ်။အဲ့တော့ဒါစိတ်ဝင်စားတဲ့ဆိုရင်တော့ကျွန်တော်နဲ့အတူလိုက်ပြီးလေ့လာကြည့်လို့ရပါတယ်။ဒါပထမအဦးဆုံးအနေနဲ့ကျွန်တော်ကဒါ file နဲ့ကိုသွားပြီးတော့ဒါ new ပေါ့နော်။ကျွန်တော်ဒါ new layer ယူလိုက်ပါမယ်နော်ဒါလက်ရှိနေတဲ့ကျွန်တော် site တိုင်းယူလိုက်ပါမယ်သူ့ကိုကျွန်တော်ဒါ background ပြောင်းလိုက်ပါမယ်နော် background ကိုကျွန်တော်နည်းချင်းအမှောင်ပိုင်းကိုကျွန်တော်ထားလိုက်မယ်နော် okay ဒီလိုရပြီဆိုရင်ကျွန်တော်ကစဆွဲဖို့ရအတွက်ကကျွန်တော်ဒီအောက်မှာရှိနေတဲ့ကျွန်တော်ဒီမှာဆိုရင် rectangle tool ကိုကျွန်တော်အသုံးပြုမှာဖြစ်ပါတယ်နော် right click နှိပ်လိုက်ပါ right click နှိပ်လိုက်တာနဲ့ဒီအောက်မှာဆိုရင်ကျွန်တော်ဒါ custom ရှိမယ် line tool ရှိလိမ့်မယ်ပေါ့နော်ကျွန်တော်ကကြတော့ဒီအပေါ်ဆုံးမှာရှိနေတဲ့ rectangle tool ကိုကျွန်တော်ကအသုံးပြုမှာဖြစ်ပါတယ်နော်ဘာနာဆွဲမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ color မှာတော့ကျွန်တော်ဒီ color လေးကိုပထမ color အဖြစ်အသုံးပြုလိုက်ပါမယ် okay သူ့ကိုကျွန်တော်ကဒါကိုကြိုက်နေတဲ့ site လေးကိုကျွန်တော်ဆွဲလိုက်ပါမယ်နော် site ကိုကျွန်တော်အရင်စပြီးဆွဲလိုက်မယ်โอเคเนาะဒါကျွန်တော်ကတော့ဒီလောက်ပဲဆွဲလိုက်ပါမယ်โอเคဒီလိုရပြီဆိုရင်ကျွန်တော်ကနောက်ထပ်တစ်ခုထပ်ပြီးဆွဲပါမယ်เนาะနောက်ထပ်တစ်ခုကျွန်တော်ထပ်ဆွဲပါမယ်နောက်ထပ်တစ်ခုကကြတော့ကျွန်တော်လည်းဒီအရန်ကြီးလဲမရှိတော့ဘောเนาะနောက်ထပ်တစ်ခုကကြလဲကျွန်တော်ခတိတိပဲကျွန်တော်ဆွဲမယ်โอเคဒီလောက်ပေါ့เนาะဒီလောက်ရပြီဆိုရင်ကျွန်တော်ကသူ့ကိုအောက်ကိုဆွဲချပါမယ်เนาะအောက်ကိုဆွဲချလိုက်မယ်အောက်ကိုဆွဲချလိုက်တာနဲ့ကျွန်တော်ကဒီမှာဒါသူ့ရဲ့ပုံစံဒီနေရာမှာပေါ့နော်ရောက်လာလိမ့်မယ်ဒါကျွန်တော်ကဘန်နာဆွဲမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်โอเคဒီလေးပါသူ့ကိုကြတော့ကျွန်တော်ကဒါကာလာပြောင်းပေးရမှာဖြစ်ပါတယ်နော်ကာလာသူကကြတော့အရင်ရောင်ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့အကွေးထဲမှာဖြစ်နေတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့တော့သူ့ကိုကျွန်တော်ဒီမှာ right click နှိပ်ပြီးတော့ restore right layer ကိုကျွန်တော်ပြောင်းလိုက်ပါမယ်เนาะဒါ layer အဖြစ်ကိုကျွန်တော်ပြောင်းလိုက်တာပါเนาะဒီမှာဆိုရင်လည်း right click နှိပ်ပြီးတော့ restore right layer ကိုကျွန်တော်ပြောင်းလိုက်မယ် okay အဲ့ဒီထဲမှာကျွန်တော်က control ကိုဖိထားပြီးတော့ဒီအောက်က layer ပေါ့เนาะဒီမှာဆိုရင်ဒီကောင်လေးပါเนาะအောက်က layer ပေါ်မှာကိုကျွန်တော်ကတစ်ချက် click လိုက်မယ် control ကိုဖိထားပြီးတော့ click လိုက်ရင် select ရပါပြီเนาะ select ရပြီဆိုမှကျွန်တော်ကဒီမှာဒါဒီတိုးထဲမှာကျွန်တော်ကဒီမှာ pin bucket တိုးကိုကျွန်တော်ယူပြီးတော့ကာလာတော့ဖြည့်ပါမယ်နော်ကာလာဒီကာလာကိုတစ်ချက်စုပ်တန်လေးပေါ်မှာတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးဆိုမှကျွန်တော်ကဒါအရင်ကြောင်လေးနည်းနည်းလေးယူလိုက်ပါမယ်နော်ဒါအရင်ကြောင်လေးယူမှာဖြစ်ပါတယ်โอเคအရင်ကြောင်လေးရပြီဆိုရင်သူ့ပေါ်မှာတစ်ချက်ဖြည့်ပေးလိုက်မယ်နော်ဒါအရင်ကြောင်လေးရပြီဆိုတာနဲ့ကျွန်တော်က select ဖြောက်ဖို့အတွက်က control ရဲ့ D ရဲ့ကိုကျွန်တော်နှိပ်ပေးလိုက်ပါမယ်နော်ဒါဆို select ပြောက်သွားပြီโอเคသူ့ကိုကျွန်တော်ကဒါနေရာတကြားလေးလိုက်ပြီးထားကြည့်လိုက်ပါနော်ထားပြီးလို့ရတယ်ဒါကိုအဆင်ပြေတဲ့ပုံစံလေးပေါ့နော်လိုက်ပြီးထားလိုက်ပါโอเคเนาะဒါရပြီဆိုရင်ကျွန်တော်ကဘယ်လိုသွားမလဲဆိုတော့သူ့ကိုကျွန်တော်ကဒီမှာဖြတ်မှာပေါ့နော်ဖြတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တော့ဒါဒီတိုးနဲ့ပဲဖြတ်လိုက်ပါမယ်เนาะဒါမိတ်ဆွေတို့ကတော့ကိုအဆင်ပြေတဲ့တိုးနဲ့ဖြတ်လို့ရပါတယ်เนาะโอเคကျွန်တော်ဒီမှာတစ်ချက်ယူလိုက်မယ်ဒါအဆင်မပြေသေးရင်ကျွန်တော်ကပြန်ပြီးဖြတ်လို့ရပါတယ်เนาะတို့ကြောင့်မှ delete ဆိုပြီးတော့ကျွန်တော်ဖြတ်လိုက်မယ်เนาะဒါအဆင်မပြေသေးဘူးဆိုရင်ကျွန်တော်က control Z ကိုပြန်နှိပ်မယ် control D ကိုပြန်နှိပ်မယ်ဟုတ်တာเนาะဒါအဆင်မပြေသေးရင်ပေါ့เนาะကျွန်တော်ဒီလိုပြန်ပြီးနှိပ်လို့ရပါတယ်โอเคအဲ့မှာကျွန်တော်ကဒီမှာတစ်ချက်ဝင်လိုက်မယ်ဒီလိုရပြီဆိုရင် delete ကိုကျွန်တော်နှိပ်လိုက်ပါမယ်เนาะဒါဆိုရင် select ဖြောက်ဖို့အတွက် control ရဲ့ D ကိုကျွန်တော်နှိပ်လိုက်ပါမယ်ဒါဆို select ပြောက်သွားပါပြီเนาะ
select ပြောင်းသွားပြီသူ့ရဲ့ကာလာကျွန်တော်တိတ်ပြီးမကွဲဘူးဆိုရင်ခုနလိုပဲ control ရဲ့ control ဖိထားပြီးတော့ကျွန်တော် select တစ်ချက်ပေးလိုက်မယ်နော်ဒီပေါ်မှာတစ်ချက်နှိပ်ပြီးတော့ okay အဲ့ကြမှာ pin bucket တို့ကိုယူပြီးတော့ကျွန်တော်ကအနည်းချင်းလေးကျွန်တော်နည်းနည်းလေးမှောင်ပေးလိုက်ပါမယ်နော်ကာလာလေးနည်းနည်းမှောင်လိုက်မယ်ဒါကိုအဆင်ပြေသလိုလေးပေါ့နော်ကာလာလေးနည်းနည်းလေးသူကကြတော့အကွေးဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကကာလာကိုမှောင်ပေးတာဖြစ်ပါတယ် control ရဲ့ D ရယ်နော် okay ရပြီဆိုရင်သူ့ကိုကျွန်တော်ကဒါ control J နဲ့ copy ပွားလိုက်ပါမယ်နော် control T နဲ့ကျွန်တော်က free transform ပေးပြီးတော့ဒီပေါ်မှာကို right click နှိပ်ပြီးတော့ကျွန်တော်တို့ဒီမှာ flip horizontal ကိုကျွန်တော်သွားပါမယ်နော်ဒါဆိုရင်ကျွန်တော်ကဒီမှာဒါဆွဲသွားလို့ရပါပြီနော်သူ့ကိုဆွဲသွားလို့ရပါပြီ okay နော်ဒီမှာဆိုရင်ဆွဲသွားလို့ရပါပြီဆွဲပြီးသွားပြီဆိုမှကျွန်တော်ကဒီမှာသူ့ကိုညီမညီကြည့်ကျင်တယ်ဆိုရင်ဒီရဲ့ line တန်လေးကိုကျွန်တော်ယူလိုက်မယ်ချက် okay နော် line တန်လေးကိုယူပြီးဆိုတော့ကျွန်တော်ကဒီမှာအောက်ကိုဆွဲလိုက်မယ်သူ့ကိုလည်း keyboard လေးပေါ်ကနေပြီးတော့ကျွန်တော်အောက်ကိုတစ်ချက်လောက်ဆွဲချကြည့်လို့ရပါတယ်နော်ဒါဆိုရင် okay အဲ့တော့သူ့ကိုကြမှာနည်းချင်းလေးရှိမယ်ဒါကိုကကျွန်တော်ဒီညီအောင်တော့လိုက်ပြီးတော့ညှိပေးရတယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ကရသွားပါပြီเนาะဒါဆိုရင်ဒီမှာသူ့ရဲ့အကွာဝေးလေးတွေလည်းဒါတူညီမှုလေးတွေရှိပါပြီเนาะโอเคအဲ့ကြမှာကျွန်တော်ကဒီ layer 3ခုကိုကျွန်တော်ပေါင်းမှာဖြစ်ပါတယ်เนาะပေါင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ control ကိုဖိထားပြီးတော့ select လိုက်ပေးပါမယ်ဒါ background ကိုတော့ကျွန်တော်မပေါင်းဘူးပေါ့เนาะ background ကိုထားခဲ့မယ်ဒါကြောင့်မလို့ကျွန်တော်က control ကိုဖိထားပြီးတော့ဒီ layer 3ခုကို select ပေးလိုက်တာပါပေးပြီးဆိုရင်control ရဲ့ E နဲ့ကျွန်တော်နှိပ်ပြီးတော့ပေါင်းလိုက်ပါပြီเนาะဒါ layer တစ်ခုတည်းဖြစ်သွားပြီ layer တစ်ခုတည်းဖြစ်သွားပြီဆိုရင်အဲ့ဒါကြတော့ကျွန်တော်ဒါကိုအသုံးပြုကျင်တဲ့ပုံစံပေါ့เนาะရပြီဒါဆိုရင်ကျွန်တော်ကဒီမှာသူ့ကို select တစ်ခုထပ်ပေးမယ်ဒီတိုးလေးကိုပဲကျွန်တော်ထပ်ယူလိုက်ပါမယ်เนาะမြင်ကွင်းလေးကျွန်တော် name ချင်းလေးချဲ့လိုက်မယ်โอเคဒီအစာလေးကနေကျွန်တော်စပြီးတော့ select ပေးမယ်เนาะ select ပေးပါမယ်โอเคเนาะဒီလို select ရပြီဆိုရင်ကျွန်တော်ကဒီအောက်မှာရှိနေတဲ့ new layer ကိုကျွန်တော်တစ်ခုယူလိုက်မယ်ယူပြီးတော့ဒီဆိုတာနဲ့ paint bucket တို့ကိုသွားပြီးတော့ဒီမှာ color တွေကိုသွားပါမယ် color ကြမှာကျွန်တော်ကကိုအဆင်ပြေလောက်တဲ့ color လေးတစ်ချက်ကိုဒီညာလေးထည့်ပေးလိုက်မယ်ဒါဘာကြောင့်လဲဆိုတော့ तू ကအကွေးပုံစံလေးဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီလိုလေးယူလိုက်တာပါเนาะနည်းနည်းအယောင်ဖြော့တာလေးပေါ့เนาะကျွန်တော်ယူလိုက်တာဖြစ်ပါတယ်เนาะ control D နဲ့ထောက်လိုက်မယ်เนาะ okay ဒါဆိုရင်ကျွန်တော်ကသူ့ကို control J နဲ့ copy တစ်ခုပွားလိုက်ပါမယ်เนาะ control T နဲ့ free transform ပေးပြီးတော့ right click နှိပ်ပြီးဆိုတာနဲ့ကျွန်တော်ကဒီမှာ flip horizontal ကိုတွားပါမယ် horizontal ကိုတွားပြီးဆိုတာနဲ့ဒီဘက်ကိုကျွန်တော်ကဆွဲပြီးတော့တွားချကြည့်လိုက်မယ်အဆင်ပြေမလားဆိုတော့တစ်ချက်ကြည့်လိုက်ပါမယ်เนาะဒါ okay เนาะနည်းနည်းလေးကျွန်တော်လိုက်ပြီးချိန်ပေးရမယ် okay เนาะဒါမိတ်ဆွေတို့ကကျတော့နည်းချင်းလေးလိုက်ပြီးတော့ချိန်ပြီးပေါ့เนาะသူ့ရဲ့ site လေးတွေနဲ့ပေါ့เนาะ okay ဒီအနေထားလေးကိုရပြီဆိုတာနဲ့ကျွန်တော်ကဒါကြအကွေးထဲမှာမလို့သူ့ကိုနည်းနည်းချင်းလေးကျွန်တော်ကကာလာလေးကိုဒါဖြော့ပေးထားတယ်ပေါ့เนาะဒီ layer 3ခုကိုကျွန်တော်ထပ်ပေါင်းပါမယ်เนาะ control ကိုဖိထားမယ် select လိုက်ပေးမယ် control E နဲ့ကျွန်တော်ကထပ်ပေါင်းမယ်ပေါင်းပြီးတော့ပြီဆိုရင်ကျွန်တော်ကဒါအခုံးလေးဖြစ်အောင်လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်ထဲကိုသွားမလဲဆိုတော့ edit ထဲကိုသွားပါမယ် edit ထဲကနေပြီးတော့မှကျွန်တော်ဒီမှာ transform သွားပါမယ် transform ကနေပြီးတော့မှကျွန်တော်ဒီမှာ what ဆိုတဲ့ကောင်လေးကိုသွားပါမယ်เนาะ what ထဲကိုရောက်ပြီဆိုရင်ကျွန်တော်ဒီမှာ custom ဆိုတဲ့ထဲကိုသွားပြီးတော့တစ်ချက်ဝင်ပြီးတော့ဒီမှာကိုကြိုက်နေတဲ့ design ကိုလိုက်ပြီးဆွဲလို့ရပါတယ်เนาะဒါကကြတော့ကျွန်တော်ကြတော့ဒီအပေါ်မှာရှိနေတဲ့ကျွန်တော်ဒီမှာအခုံး design လေးကိုကျွန်တော်ဆွဲလိုက်မယ်ဒီအခုံးကိုမှကျွန်တော်က short ကျင်သေးရဆိုဒီမှာဆိုရင်တော့ तू ကဒါ90% ဖြစ်တယ်ပေါ့เนาะဒါ90ကိုကျွန်တော်က40လောက်ကိုကျွန်တော်ရိုက်ထည့်ကြည့်လိုက်မယ်โอเคเนาะ40လောက်ဆို तू ကဒီအနေထားကိုရောက်လာလိမ့်မယ်ဒါတိတက်ပို့ပြီးခုံးကျင်သေးရဆိုခုံးလို့ရရည်เนาะကျွန်တော်ကြတော့45โอเคဒီအနေထားပေါ့เนาะရပြီဆိုရင်ကျွန်တော် enter ခောက်လိုက်မယ်ရပြီဒါဆိုရင်ကျွန်တော်ကဒီမှာအမှန်ကြီးလေးပေးလိုက်တာနဲ့ तू ကဒီအနေထားကိုရလာပါပြီเนาะဒါဆိုရင်ကျွန်တော်ကသူ့ကိုအနေချင်းလေးကျွန်တော်ကဒါ branding option ဒီ option တွေကနေပြီးတော့ design လေးတွေကျွန်တော်အနေချင်းလေးဘောင်လေးတွေထဲမှာထည့်ကျင်သေးတယ်ဆိုရင်ထည့်လို့ရပါသေးတယ်เนาะထည့်မယ်ဆိုရင်ကျွန်တော်ကဒီမှာဒါသူ့ပုံမှာကို
double click ခောက်လို့လည်းရပါတယ်နော် double click ခောက်လိုက်လို့လည်းရတယ်အဲ့ကြမှာဒီမှာကျွန်တော်က BBM box ထဲကိုဝင်လိုက်ပါမယ်နော် BBM box ထဲကိုဝင်လိုက်ပြီဆိုတာနဲ့ဒါကတော့သူထားလိုက်မယ်ဒီအပေါ်မှာ smoke ဆိုတဲ့နေရာမှာကိုကျွန်တော်ဒီမှာ check ကိုထားလို့ရတယ်ဒီမှာ app နေရာမှာကိုကျွန်တော်က down ကိုကျွန်တော်ထားပါမယ်နော် down ကိုထားမယ်သူ့ရဲ့ဒီ site ကြတော့လဲကျွန်တော်ကလိုက်ပြီး short ပေးမယ် site ကို2တော့ကိုလိုက်ထားကြည့်မယ်နော်အောက်မှာဆိုရင်လည်းဒါ software မှာကျွန်တော်ကအနည်းချင်းလေးလိုက်ပြီးတော့ကျွန်တော်ရွေးချယ်ကြည့်မယ်နော်ဒါလေးတွေဒါမိတ်ဆွေတို့ကတော့ဒါကိုအသုံးပြုတဲ့ပုံစံလေးကိုလိုက်ပြီးရွေးချယ်ကြည့်ပါနော်ဒီအောက်မှာရှိနေတဲ့ကျွန်တော်ဒီမှာဒီကောင်လေးတွေကိုဝင်ပြီးတော့လဲလိုက်ပြီးတော့ကျွန်တော်ရွေးချယ်လို့ရမှာဖြစ်ပါတယ်โอเคဒါကျွန်တော်ကတော့ဒီလိုလေးပဲထားလိုက်တော့မယ်เนาะโอเคရပြီဒါဆိုရင်ဒီအောက်မှာရှိနေတဲ့ကျွန်တော်ကဒီ screen ရဲ့ဒီ highlight mode ပေါ့เนาะ highlight mode မှာကျွန်တော်က screen ကိုထားပြီးတော့ကျွန်တော်က oversee ကိုကျွန်တော်အနေချင်းလေး short ပေးမယ်เนาะဒီရဲ့ကျွန်တော်ရဲ့ဒီ multiply ရဲ့ oversee မှာကျတော့ကျွန်တော်ဒါတင်လို့လဲရတယ်เนาะသူကကျတော့တိတ်ပြီးပြဿနာမရှိဘူးသူရဲ့ဒီ site လေးတွေကိုလိုက်ပြီးတော့ချိန်ပေးပါเนาะဒီမှာဆိုရင်လိုက်ပြီးကြည့်ကြည့်ပါနော်သူ့ရဲ့ design လေးတွေကိုဒီကောင်လေးတွေကတော့လိုက်ပြီးတော့ချိန်ကြည့်ပါနော်မိတ်ဆွေတို့ကိုယ်တိုင်လိုက်ပြီးချိန်ကြည့်ပါโอเคဒါကျွန်တော်ကတော့ဒီပုံစံတိုင်းပဲကျွန်တော်ထားလိုက်တော့မယ်ဒါမိတ်ဆွေတို့ကတော့လိုက်ပြီးတော့ချိန်ကြည့်ပါနော်သူ့ရဲ့ဒါအလင်းကိုပေါ့အလင်းကိုကျွန်တော်ချိန်ပြီးတာဖြစ်ပါတယ်နော်โอเคကျွန်တော်တော့ဒီလိုပဲထားလိုက်တော့မယ်သူ့ဟိုမှာကျွန်တော်ကဒါ stroke ပတ်ချင်သေးရဆို stroke ပတ်လို့ရပါတယ်နော်ပြန်ခောက်ပြီးတော့ကျွန်တော်ဒီမှာ stroke ထဲကိုဝင်လိုက်မယ်ဒါ stroke ကိုကြာမှကျွန်တော်ကိုကြိုက်နေတဲ့ဒါ color လေးကို stroke ပတ်လို့ရပါသေးတယ်နော်သူ့ရဲ့ color လေးကိုပတ်ချင်တယ်ဆိုရင်တော်လေးအနေချင်းကျွန်တော်ကပြန်ပြီးပတ်ပြီးလို့ရပါတယ်စတုပ်ရဲ့ site ကိုကျွန်တော်ကဒီမှာ2to 1တော့ပေါ့နော်โอเคဒီလိုပတ်လို့ရပါတယ်နော်โอเคဒါဆိုရင်ကျွန်တော်ရဲ့ဒီဘန်နာလေးကရသွားပါပြီဒါဒီပေါ်မှာကိုကျွန်တော်ကဒါစာရိုက်ချင်တယ်ဆိုရင်ကျွန်တော်ကစာရိုက်လို့ရပါတယ်เนาะဒီမှာဆိုရင်ကျွန်တော်ဒီမှာတိုက်တိုးလေးကိုသွားပါမယ်စာရိုက်မယ်ပေါ့เนาะဒီမှာကိုကျွန်တော်โอเคသူ့ရဲ့ color လေးကိုကျွန်တော်ဒီမှာဒီ color လေးကိုထားလိုက်မယ်โอเคဒီလိုလေးထားလိုက်မယ်เนาะဒါစာရိုက်တာတော့ဒါမိတ်ဆွေတော့ကိုယ့်ရဲ့ပုံစံတိုင်းရိုက်မှာပေါ့เนาะကျွန်တော်သူ့ရဲ့စာလေးကိုလည်းသူ့ရဲ့အခုံးလေးတိုင်းကျွန်တော်ထားလိုက်ပါမယ်အခုံးကကြတော့ကျွန်တော်ဒီမှာလိုက်ပြီးချိန်ကြည့်လိုက်မယ်ကိုအရန်ကြီးများနေရဆိုရင်သူ့ကိုနည်းနည်းလေးလိုက်ပြီးလျှော့ပေးမယ်site ကိုဒီချက်ကျွန်တော်ပြန်ချိန်ကြည့်လိုက်မယ် site ကအရင်ကြည့်တော့လေ30โอเค
ဒါဆိုရင်သူ့ကိုလည်းကျွန်တော်ကဒါ stroke ပတ်ချင်လို့လည်းရပါရဲ့เนาะ stroke ထဲကိုဝင်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ရဲ့ဒီ banner လေးကရသွားပါပြီเนาะဒါသူ့ဒီစားတော့ဒါကျွန်တော်ကလိုက်ရိုက်လိုက်တာပါเนาะဒီ banner လေးကြီးကျွန်တော်ကဒါတိတ်ထားမယ်ဆိုရင်လည်းတိတ်လို့ရပါတယ်เนาะတိတ်ထားမယ်ဆိုရင်လည်းအဆင်ပြေပါတယ်သူ့ကျွန်တော်ကဒီအခြားနေရာတွေမှာအသုံးပြုခြင်းလို့ကျွန်တော်တိတ်ထားမယ်ဆိုရင်လည်းဒါ PNG အနေနဲ့တိတ်ထားလို့လည်းရတယ် PSD အနေနဲ့လည်းကျွန်တော်တိတ်ထားလို့ရပါတယ်เนาะโอเคအဲ့တော့ဒါ Photoshop ကိုအခုမှစတင်အသုံးပြုနေတဲ့လေ့လာနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးလည်းကျွန်တော်ကျေးဇူးများကြီးတင်ပါတယ်เนาะဒီ color လေးတွေကိုတော့ဒါကိုအသုံးပြုခြင်းတဲ့ color လေးတွေနဲ့လိုက်ပြီးဆက်ပြီးတော့အသုံးပြုလို့ရပါတယ်เนาะအဲ့တော့အားလုံးလည်းကျွန်တော်ကျေးဇူးများကြီးတင်ပါတယ်ဒါကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုလေးရဲ့အောက်နားမှာရှိနေတဲ့အနီအောင် subscribe လေးနဲ့ဘေးနားမှာပေါ်လာမယ့်ခေါင်းလောင်းလေးကိုမနှိပ်ရသေးဘူးဆိုရင်တော့တစ်ချက်စီတော့နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပြရတယ်ခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးများကြီးတင်ပါတယ်အားလုံးပဲကိုစိတ်နှဖျားကျန်းမာကြပါစေခင်ဗျာ